အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့တက္ကန်ဒီကဲ YouTube Channel ကနေပြီးတော့မိတ်ဆွေတို့အားလုံးပြန်လည်ပြီးကြိုဆိုလိုက်ပါရနော်ဒီတော့ဒီနေ့ဒီဗီဒီယိုမှာလာပြပြပေးတဲ့အကြောင်းရင်းကကြတော့ကျွန်တော်2023မှာကျွန်တော် 3D ပေါ့နော် 3D တစ်ခွက်ကောင်းမွေးဖို့အတွက်မိတ်ဆွေတို့အတွက်ဒီတော့ဒီဗီဒီယိုလေးမှာအသေးစိတ်လာရောက်ပြပြပေးတာဒီဗီဒီယိုလေးကိုမိတ်ဆွေတို့ကဟိုပြပြောင်းနေမကြော်ဘဲနဲ့အစားဆုံးကြည့်ရှုပေးနော်အဲ့ဒါမှာမိတ်ဆွေတို့ဒီတွက်ကွင်းလေးနဲ့လည်းမိတ်ဆွေတို့ကဟိုချင်းချင်းပြီးတော့အသုံးပြုလို့ရမယ်ပြီးလို့ရှိရင်ကျွန်တော်ပြောပြပေးတဲ့ဗီဒီယိုအကြောင်းအရာလေးတွေမိတ်ဆွေကနားလည်မယ်အဲ့ကြောင့်မလို့ဗီဒီယိုလေးကိုအစားဆုံးမကြော်ဘဲတခြားကြည့်ရှုပေးပါပြီးတော့ဗီဒီယိုလေးမှာတိတ်မရှင်းဘူးပညာဆိုလည်းမိတ်ဆွေတို့ဒီအပေါ်ဆုံးကကျွန်တော်အစားလေး300နှိပ်မယ်နှိပ်ပြီးလို့ရှိရင်အဲ့မှာ 360p လို့ပြီးရင်180 ဒီရှိရနော်အဲ့ဒါမှာမိတ်ဆွေတို့အနည်းဆုံးခွဲရ20လောက်ထားပြီးတော့ကြည့်ရှုပေးလို့ရှိရင်ဗီဒီယိုလေးကကြည့်ပြီးတော့ကျွန်တော်တို့ဒီဟိုဘယ်လိုပြောရလဲทีนี้ชาญๆเมียได้มั้ยบ่เนาะไอ้ลูกจิชุไปบ่าตะชั่วก็จะไม่เมียอูบาญาไอ้ลูกเมียสิไปจะเปาะจ่ายบ่เนาะไอ้จอมของเราวิดีโอนี้อูคือติชาเลยเราโหย้ายได้เฉยมาโหซ้วยไปเนาะอีกองซ้องนี้ชินๆชาๆเมียเอามิสเตอร์โปะไปมั้ยแกก็คือเราสนับบอกลูก2023ตัว 3D ตัวกองมวยบ่มิสเตอร์โปะตัวมวยควะลีโอดีวิดีโอนี้มาปะไปมั้ยโอเควิดีโอเนี่ยนี่ไปอารมณ์เปลี่ยนเลยไปจุซไลค์ไปเนาะเราดีมาส่วนเนาะกองนี้ตัดทาก็ 3D 2023ตัวตะกั่วမွေးကနန်းဆိုပြီးကျွန်တော်တက်ထားတယ်အဲ့ဒါနေပြီးတော့ကျွန်တော်ကဒီမှာ2019ကနေကျွန်တော်စပြပြင်မယ်ရင်းတော့တော့ကျွန်တော်ပြပြရအောင်15 16လောက်ကနေစပြပြရဒီဗီဒီယိုမှာတော့ဗီဒီယိုအရင်ရှေ့သားမှာဆိုလို့2019ကနေစပြပြရပြီးရင်2020 2021 2023ဆိုပြီးကျွန်တော်ပြပြမယ်ဒါတော့ကျွန်တော်ဒီတွက်ကွင်းလေးရကြတော့2019နှစ်ကုန်ကနန်းမှာဒါနှစ်ကုန်ကနန်းနှစ်ကုန်ကနန်းမှာထွက်ခဲ့တဲ့ကနန်းက5-4ဆိုတဲ့3ထွက်ခဲ့တယ်2020နှစ်စမှာထွက်ခဲ့တဲ့ကနန်းခုကလေးဒီကကနန်းတွေကြတော့မိတ်ဆွေတို့ကကလင်နာမှာတော့ကြီးမှတွေ့လိမ့်မယ်เนาะဒါဟိုအရင်တော့ထွက်ခဲ့တဲ့ခဏနေပဲထွက်ပြီးသားရေပေါ့เนาะထွက်ပြီးသားနေကျွန်တော်တို့ဘလို့တွက်စင်နဲ့သူပြန်လုပ်တယ်ဆိုတော့ကျွန်တော်ဒီဗီဒီယိုမှာပြရမှာအဲ့ဒါကျွန်တော်တစ်ချက်ကြည့်ကြည့်လာဒီမှာဆိုရင်ကျွန်တော်တို့တွက်ကွင်ရဆိုရင်ဒီ3ခုပေါင်းပေးမယ်ပြ3ခုပေါင်းမယ်ဆိုတော့ကျွန်တော်4ရဲ့1ရဲ့ပေါင်းတော့ကျွန်တော်ဒီမှာ5ဆိုပြီးရတယ်ပြီးလို့ရှိရင်ခွန်ရဲ့4ရဲ့ပေါင်းတော့1ဆိုပြီးရရှိပါတယ်5ရဲ့ခွန်ရဲ့ပေါင်းတော့2ဆိုပြီးရရှိပါတယ်ပြเนาะအဲ့ဒီက2တက်5တက်ကကျွန်တော်တို့က5ဆိုတဲ့ခဏလေးကိုကျွန်တော်က5ဆိုတဲ့ကဏ္ဍလေးကိုကျွန်တော်တို့အပိတ်ဆိုတဲ့ကဏ္ဍနောက်တစ်လုံးနောက်ဆုံးတစ်လုံးလေးပါနော်5ဆိုတဲ့ကဏ္ဍနောက်ဆုံးတစ်လုံးလေးကိုကျွန်တော်အပိတ်လို့ယူလိုက်မယ်အဲဒီကအပိတ်လို့ယူပြီးကျွန်တော်ဒီတွက်စင်နဲ့တောင်းမယ်ပြန်နော်အဲဆိုကျွန်တော်ဒီ5တစ်လုံးလေးကိုအပိတ်လို့မိတ်ဆွေတို့ကမှတ်ထားလိုက်ကဲဒီနားလေးမှာကျွန်တော်တစ်ချက်တင်မှာရေးထားလိုက်မှာဒါအပိတ်ပါနော်အပိတ်ဆိုနောက်ဆုံးမှာထားလိုက်မယ်ကဲအပိတ်ပြီးလို့ရှိရင်ကျွန်တော်တို့ကနောက်တစ်ခါအလဲထိုင်တောင်းမယ်အပိတ်ကနောက်ကနေရှေ့ကိုပြန်တောင်းမယ်နော်နောက်ကနေရှေ့ပြန်တောင်းမယ်အပိတ်ရပြီဆိုတော့ကျွန်တော်ဒီမှာရှိတဲ့အလဲထိုင်ပြန်တောင်းမယ်အလဲထိုင်မှာကျတော့ကျွန်တော်ဘယ်လိုလဲဆိုတော့ဒီမှာရှိခဲ့တဲ့ဒီလိုပေါင်းမှာပဲသူကကျတော့ဘေးလိုက်ပေါင်းပါတော့5 4 1ပေါင်းမယ်ခွန်ခွန်4ပေါင်းမယ်1 1 5ပေါင်းမယ်5 4 1ပေါင်းမယ်ဆိုရင်5ရဲ့4ရဲ့ပေါင်းတော့9 9ရဲ့1ရဲ့ပေါင်းတော့30ဆိုပြီးရရှိပါတယ်အဲ့30လေးကျွန်တော်ဘေးမှာကတ်ရေးထားလိုက်မယ်အဲ့ဒီတိုင်းမှာကျတော့ဒီမှာဆိုရင်လဲခွန်ရဲ့ခွန်ရဲ့4ရဲ့ပေါင်းမယ်ခွန်ရဲ့ပေါင်းတော့14 14ရဲ့4ရဲ့ပေါင်းတော့18ဆိုပြီးရရှိပါတယ်အဲ့ဒီတိုင်းလေးပဲကျွန်တော်ဒီမှာ18ဆိုပြီးရလို့ရှိရင်ကျွန်တော်နောက်တစ်ခုကဘာကျန်သေးလဲအောက်မှာ2 1 5လို့လည်းဆက်ပေါင်းပြ2ရဲ့1ရဲ့5ရဲ့ပေါင်းမယ်2ရဲ့1ရဲ့ပေါင်းတော့3 3ရဲ့5ရဲ့ပေါင်းတော့8 8ဆိုပြီးရရှိပါတယ်အဓိကဒီကဏ္ဍလေးကကျွန်တော်ဒီမှာပေါင်းထားတဲ့ကဏ္ဍပါနော်မိတ်ဆွေမမြင်ပါဆိုကျွန်တော်ဒီတိုင်းရေးပြလိုက်တယ်အဲ့ဒီတိုင်းလေးပဲကျွန်တော်ပေါင်းတဲ့ကဏ္ဍလေးရဲ့ရလက်ကိုကျွန်တော်ချက်ကြည့်အောင်8ရဲ့8ရဲ့ပေါင်းတော့ကျွန်တော်ဘယ်လိုရလဲ6ဆိုပြီးရရှိပါတယ်အဲ့ဒီမှာရှေ့မှာ1ရဲ့1ရဲ့ပေါင်းတော့2အဲ့ဒီက2ဆိုပြီးရရှိ2 6ပေါင်းတော့26လို့ပြောလို့ရတယ်2 6အဲ့ဒီက2 6ကိုကျွန်တော်1ပေါင်းပေးမယ်နှစ်6ကို1ပေါင်းပေးမယ်ဆိုတော့နှစ်6နှစ်ရဲ့6ရဲ့ကျွန်တော်အရင်ဆုံးပေါင်းလိုက်မယ်ဗျာနှစ်ရဲ့6အရင်ဆုံးပေါင်းမယ်နှစ်ရဲ့6ရဲ့ပေါင်းပြီးလို့ရှိရင်ကျွန်တော်1ပေါင်းမယ်အဲ့ဒါနှစ်ရဲ့6ရဲ့ပေါင်းတာက8 8ဆိုပြီးရရှိတယ်အဲ့ဒီက8ကိုကျွန်တော်တို့ကဘာပေါင်းမလဲ1ပေါင်းပေးမယ်အဲ့ဒီက8ရဲ့6ရဲ့ကိုနှစ်ရဲ့6ရဲ့ပေါင်းနဲ့ရတဲ့8ကို1ပေါင်းမယ်ဆိုတော့8 plus 1 9အဲ့ဒီကရတဲ့ကဏ္ဍကိုကြာကျွန်တော်တို့ဘာယူမလဲအလဲထိုင်ဆိုပြီးယူမယ်အဲ့ဆိုကျွန်တော်တို့ဒီကိုကဏ္ဍကကြာတော့ဘာရလဲအလဲကဏ္ဍအလဲထိုင်ပေါ့နော်အဲ့အလဲဆိုရင်ကျွန်တော်ဒီအလဲရရှိတဲ့ကိုကိုဒီ၅လေးရှိမှရေးထားလိုက်မယ်ဒါဆိုရင်ကျွန်တော်ဘယ်နှလုံးရပြီလဲနှလုံးရပြီဘာဆိုရှေ့ဆုံးကကြံတာဘာကြံမလဲထိတ်စီတစ်လုံးပဲကြံတော့မယ်ထိတ်စီတစ်လုံးပဲကြံမယ်အလဲရပြီပြီးလို့ရှိရင်ဒီမှာအပိတ်ရပြီဆိုတော့ထိတ်စီပဲကြံပြီထိတ်စီတွက်စင်တော့ကျွန်တော်ထပ်သွားထိတ်စီတွက်စင်ကြဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာရှိခဲ့တဲ့၃ခုပေါ့နော်ဒီ၃ခုလေးမီးလို့ပြဆိုလို့မြင်လားဒီနေ့တော့ဗီဒီယိုလေးကကျွန်တော်ကြည့်ရင်ကျင်းသွားလိမ့်မယ်နော်မိတ်ဆွေတို့ဒီမှာနော်1ရဲ့4ရဲ့5ရဲ့နောက်ကမြင်လားဗျအဲဒီကကနေ့နောက်ဆုံး5 3လုံးကိုပေါင်းရဗျ1ရဲ့4ရဲ့5ရဲ့ပေါင်းမယ်1ရဲ့4ရဲ့ပေါင်းတော့5နော်မိတ်ဆွေတို့တစ်ချက်မြင်လားဒီ1ရဲ့4ရဲ့ပေါင်းတော့5အဲဒီက5ရဲ့5ရဲ့ထပ်ပေါင်းတော့3ညအဲဒီကရရှိတဲ့ကနေ့တစ်လုံးကိုကျတော့ကျွန်တော်ထိတ်စီးလို့ယူပါပဲ
Okay, also Edgar Yashia Donya Tacy so him. Kunga Jaro, let I ne, now pain so Edgar Yashia Tacy to load my gila and my so him. Donya Kunga, so I can yashi by him. Edgar Donya Kunga ga Messrs. Babe, my truckle so rope. Not on the say Kune ye, General. Come wiggins on we two or no, not on the say Kune ye. Say Jay my trouble, you know. ခဏနားမိတ်ဆိုကျွန်တော်တစ်ချက်ပြပြမယ်ဒီမှာအဲ့ဒီကတုံညာ90ဆိုတဲ့ခဏနဲ့တော့20ခုနှစ်ရယ်စေချိန်မြောက်မှာထွက်ခဲ့တဲ့တုံညာ90ဖြစ်တယ်နော်အဲ့ဆိုကျွန်တော်ဒီခဏလေးဒီလိုပဲနှစ်စဉ်အတိုင်းမူရမယ်ခဏဆိုတော့အဲတစ်ချိန်မှာထွက်မယ်လို့ပြောပါနော်အဲ့ဆိုတော့20ခုနှစ်စေချိန်မှာထွက်ခဲ့တဲ့ခဏက ပြီးလို့ရှိရင်နောက်20တင်းနှစ်အစမှာရရှိတဲ့ခဏ3 9 အဲဒီကတိုင်လေးပဲပေါ့ပါတိုင်းပဲပေါင်းမှာဖြစ်တဲ့အတွက်မဆိုလို့ပေါင်းမယ်ပေါင်းမယ်ဆိုတော့ရှေ့ရ9ရပေါင်းတော့3ပြီးလို့ရှိရင်9ရနှစ်ရပေါင်းတော့10 6ရ3ရပေါင်းတော့9ဆိုပြီးရရှိတယ်အဲဒီကတိုင်လေးပဲဆွမ်းတာလို့ပဲ 8ဆိုပြီးရေးလိုက်ပါမယ်။အဲကျွန်တော်ဒီမှာ9တက်တုံးဆိုတော့3ကိုကျွန်တော်အပိတ်ယူမှာဖြစ်တဲ့အပိတ်လိုရေးလိုက်တယ်။အဲဒီက9တက်တုံးတလုံးအပိတ်ကနေမှတ်ထားမယ်။အပိတ်ပြီးရင်ကျွန်တော်အလဲထိုင်ပါလဲထိုင်ရှာမယ်။အလဲထိုင်ရှာမယ်ဆိုကျွန်တော်အပေါ်ကပေါင်းခဲ့တယ်လို့ပဲဒီခဏနေကိုပြလိုက်ပါမယ်။အဲဒါ6ရဲ့2ရဲ့8ပေါင်းမယ်။6ရဲ့2ရဲ့ပေါင်းတော့10ရဲ့8ပေါင်းတော့ကျ
ားပေါ့နော်စက်ခွန်ဆိုပြီးရရှိတယ်အဲ့ဒီတိုင်းလေးပဲကျွန်တော်ဆက်တော့မရှိဘူး9ရက်1ရက်3ရက်ပေါ့မယ်9ရက1ရက်ပေါ့နော်30 33ရက်ပေါ့နော်73နဲ့ဗျကဲအဲ့ဒီတိုင်းလေးပဲအဲ့ဒီကပေါင်းလိုက်ရလက်ကိုကျွန်တော်ကဒီမှာချပြမယ်ဆိုတော့3ရက်6ရက်ခွန်ရက်ပေါ့နော်3 3ရက်3ရက်ပေါ့နော်6เนาะအဲ့ဒီက6ဆိုတဲ့ကဏ္ဍရရှိတယ်ပြီးရင်နောက်တစ်ခုက1ရ1ရ1ရပေါ့နော်3နဲ့ဗျာအဲ့ဆိုကျွန်တော်ရရှိတဲ့ကဏ္ဍ36 36ပေါ့နော်36ရရှိတယ်အဲ့ဒီက36ကိုပေါင်းမယ်ဗျာ36ကိုပေါင်းခြင်းကဘယ်လောက်ရလဲ3ရ6ရပေါင်းတော့ကျွန်တော်9ရရှိတယ်အဲ့ဒီက9ရရှိတဲ့ကဏ္ဍကို9ကို1ပေါင်းရမယ်9 1ပေါင်းဗျာရရှိတဲ့3ရ6ရပေါင်းလေရရှိတယ်9 9 1ပေါင်းမယ်ဆိုတော့9 plus 1ဆိုတော့3ညာအဲ့က9ရဲ့1ရဲ့ပေါင်းရရှိတဲ့ခဏတစ်လုံးကဘာရမလဲအလဲထိုင်အဲ့ဒါအလဲထိုင်လေးကမဲဆိုဒီမှာရရှိတဲ့ခဏအလဲထိုင်လေးကဘာလဲဆိုတော့3ညာ3ညာကဘာဖြစ်မလဲအလဲဆိုဒီမှာတော့အလဲထိုင်ကိုကျွန်တော်အလဲလို့ပဲရေးလိုက်တယ်အဲ့ဆို3ညာရရှိတဲ့ခဏကအလဲဆိုတော့ဆိုတော့နောက်ပိတ်က3ညာထားတယ်အလဲကကြတော့0အထိုင်နဲ့အဲ့ဆို3ညာ3ဆိုပြီးတော့ကျွန်တော်အလဲရဲ့အပိတ်ရရတယ်အဲ့ဒီလို့ရှိရင်ကျွန်တော်တို့ဒီမှာနောက်ဆုံးကြံတာကဘာလဲဆိုတော့ထိတ်စီးကြံမယ်ထိတ်စီးကဆုံးနာအဆုံးနာကျွန်တော်တို့အပေါ်မှာယူခဲ့တယ်လို့ပဲဒီမှာယူရမယ်ဆိုတော့ဒီက3လုံးတွေကျွန်တော်ပေါင်းပြီးရရှိတဲ့ကဏ္ဍကဘာကဏ္ဍလဲထိတ်စီးကဏ္ဍအဲ့ဆို8ရဲ့9ရဲ့ပေါင်းတော့ကျွန်တော်ဘယ်လောက်ရမလဲ8ရဲ့9ရဲ့ပေါင်းတော့3ဆိုပြီးရရှိပါတယ်3ရဲ့3ရဲ့ပေါင်းမယ်ဆိုရင်3ရဲ့3ရဲ့ပေါင်းခြင်းရလက်ကဏ္ဍတစ်လုံးက6နော်အဲ့ဒီက6ကကြာတော့ကျွန်တော်ဗာလဲထိတ်တယ်ဗျထိတ်စီးကျွန်တော်ထိတ်လို့ပဲရေးလိုက်မယ်เนาะကျွန်တော်ထိတ်စီးဆိုပြီးထိတ်ဆိုရေးလိုက်တယ်အဲ့ဆို3ရဲ့3ရဲ့ရလက်က6ဆို6ကထိတ်စီးရမယ်ဆိုတော့အဲ့ဒီက6ကလေးကိုကျွန်တော်ဆက်နဲ့3ညာ3ရှေ့မှာကတ်လိုက်မယ်ဆို6 3ညာ3ဆိုပြီးရရှိပါတယ်အဲ့ဒီက6 3ညာ3ဆိုတဲ့ကဏ္ဍလေးကကြာတော့ဘေးနှစ်ခုနဲ့မှာထွက်ခက်လဲဆိုတော့6 3ညာ3ဆိုကျွန်တော်တူချာလေးဝိုင်းပြလိုက်ပါမယ်6 3ညာ3ဆိုတဲ့ကဏ္ဍလေးက2021ရဲ့လေးကြိမ်မြောက်မှာထွက်ခဲ့ပါတယ်တဲ့နော်ကဲကျွန်တော်တို့ဒီမှာအတူကောက်လေးပဲရေးလိုက်တယ်ဗျာနော်အဲ့ဒါ6တုံညာ2021ရဲ့လေးကြိမ်မြောက်မှာထွက်ရှိတဲ့ကဏ္ဍဖြစ်ပါတယ်တဲ့အဲ့ဆိုကျွန်တော်တို့ဒီမှာဟိုထိုက်လိုက်တိုက်လာခဲ့တာဆိုတော့ကျွန်တော်နှစ်ခုရှိတာဗျာနှစ်ခုချတ်ပြပေးပြီဗျာနောက်နှစ်ခုကပြန်ဆက်သွားမယ်ကျွန်တော်မွေကဏ္ဍထိရဖို့အတွက်ကျွန်တော်ဆက်သွားမယ်ဆိုတော့နောက်ထပ်ဆက်သွားမယ်ဟာကြတယ်ကျွန်တော်ဘယ်လောက်လဲဆိုတော့2020နှစ်ကုန်နဲ့2022နှစ်စအတွက်ကျွန်တော်ဆက်သွားမယ်နော်2022နှစ်ကုန်မှာဆိုလည်းမ3068ဆိုကဏ္ဍထွက်ခဲ့တယ်2020နှစ်စမှာဆိုရင်လည်း159ထွက်ခဲ့တယ်ဆိုတော့ရှိရာအတိုင်းပဲကျွန်တော်တို့ဒီအတွက်စင်လေးကပြန်သွားမှာဆိုတဲ့အတွက်
ဒီအတိုင်းလေးပဲကျွန်တော်ဆက်သွားမယ်နော်အဲဆိုရင်ကျွန်တော်ပေါင်းမယ်ဗျပေါင်းမယ်ဆိုရင်ရှေ့ကနေအတိုင်းပဲပေါင်းမှာဖြစ်တဲ့အတွက်ဒီကောင်လေးကိုပေါင်းပေးမယ်ပေါင်းတော့ကျွန်တော်ရှေ့ရယ်ကိုယ်ရယ်ပေါင်းတော့ခွန်နောက်ပြီးလို့ရှိရင်6ရယ်5ရယ်ပေါင်းတော့1 3ရယ်1ရယ်ပေါင်းတော့1အဲ့ဒီက1ခွန်ဆိုရှိခဲ့ကလည်းနောက်ဆုံးတစ်လုံးကကြတော့ပါလေအပိတ်လို့ယူမယ်နော်အဲ့ဆိုအဲ့ဒီကအပိတ်ဆိုရယ်ခဏတလုံးခွန်ကိုကျွန်တော်ဒီမှာမှတ်ထားလိုက်မယ်ခွန်โอเคအဲ့ဒါရှင်ကျွန်တော်အစွမ်းနာရှိရတဲ့အတိုင်းပဲကျွန်တော်တို့ဘေးတိုက်ဆက်ပေါင်းနဲ့ရရှိတဲ့ခဏကကျွန်တော်ဘာယူရမလဲကျွန်တော်တို့အလဲထိုင်ပေါ့နော်အဲ့ဆိုဘေးရရရှိတဲ့ပေါင်းမယ်ဆိုရင်3ညရေ6ရေ8ရေပေါင်းမယ်3ညရေ6ရေပေါင်းတော့6ရေ8ရေပေါင်းတော့14အဲ့ဒီက14ကိုကျွန်တော်ဒီမှာမှတ်ထားပြီးမယ်ပြီးရင်1 5 9ပေါင်းမယ်1ရေ5ရေပေါင်းတော့6 6ရေ9ရေပေါင်းတော့15ဆိုပြီးရရှိရပြ။15ပြီးလို့ရှိရင်တော့1 1ခွန်ပေါင်းမယ်1ရက်1ရက်ပေါင်းတော့2 2ရက်ခွန်ခွန်ရက်ပေါင်းတော့9ဆိုပြီးရရှိပါတယ်။အဲ့ဒီကကဏ္ဍပေါင်းပြီးလို့ရှိရင်ရရှိတဲ့ကဏ္ဍကိုကျွန်တော်တို့ပြန်ပေါင်းရပါတော့ပြန်ပေါင်းမယ်ဆိုရင်4ရက်5ရက်ပေါင်းတော့9 9ရက်9ရက်ပေါင်းတော့10အဲ့ဒီက10လေးကျွန်တော်မှတ်ထားပေးတယ်။ပြီးရင်ဒီမှာရှိတဲ့2ရက်1ရက်1ရက်ပေါင်းတော့2အဲ့ဒီကရရှိတဲ့ကဏ္ဍ28ကို28ကိုကျွန်တော်တို့ကပေါင်းမယ်ဗျ2ရက်8ရက်ပေါင်းတော့ရရှိတဲ့ခဏက3ညာ2ရက်8ရက်ပေါင်းတာက3ညာလေးရတယ်အဲဒီက3ညာဆိုတဲ့ခဏကိုဘာပေါင်းပြရမလဲ1ပေါင်းရမယ်အဲဆို3ညာကို1ပေါင်းတော့ရရှိတဲ့ခဏက1အဲဒီက1ကဘာလဲဆိုတော့အလဲထိုင်ပေါ့နော်အလဲထိုင်နေနဲ့ယူပြရမယ်တဲ့အဲဆိုအလဲထိုင်ကကျွန်တော်တို့ဘာရလဲ1ဆိုပြီးရရှိအဲဆိုကျွန်တော်ဒီမှာရှိခဲ့တဲ့နောက်ပိတ်နေရာလေးမှာကျွန်တော်တစ်ဆိုပြီးတော့ကတ်လိုက်ပြီအဲ့ဆိုအလဲထိုင်းက1ရတယ်နောက်ပိတ်ကခွန်ရထားပြီဆိုကျွန်တော်နောက်ဆုံးကြံတာကဘာလဲဆိုတော့ထိပ်စီးပဲကြံတော့မယ်ထိပ်စီးကိုကျွန်တော်တစ်ချက်သွားပြီးတော့ကြည့်လိုက်ရအောင်ထိပ်စီးကကျတော့ကျွန်တော်တို့ရှေ့ရယူခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီမှာယူရမယ်ဘာရှိမလဲရှေ့ရ9ရခွန်ရအဲ့ဒီက3လုံးရှိမယ်ဒီ9ခွန်ကိုဟိုရရှိတဲ့ခဏ3လုံးဘက်ကကျွန်တော်ဘာရမလဲထိပ်စီးဆိုခဏရမယ်ဆိုရှေ့ရ9ရခွန်ရမယ်ဆိုတာပေါင်းမယ်ရှေ့ပလက်9ပလက်ခွန်ကဲရှေ့ရ9ရခွန်ပေါင်းမယ်ဆိုတော့ကျွန်တော်တို့9ရဲ့ခွန်ရပေါင်းလက်က6 6ရဲ့ဟိုဒီက10ရဲ့ထပ်ပေါင်းတော့4ဆိုပြီးရရှိပါတယ်အဲဒီက4ဆိုတဲ့ခဏတလုံးကဗာလဲထိပ်စီးထိပ်စီးအနေနဲ့ယူရမှာဖြစ်တဲ့အတွက်အဲဒီက1ခွန်ရရှိမှာ4လေးကတ်လိုက်မယ်အဲဒီက4 1ခွန်ဆိုတဲ့ခဏန်းကကျွန်တော်တို့2020နှစ်မှာဘေးချိန်မှာထွက်ခဲ့လဲကျွန်တော်တစ်ချက်ကြည့်လိုက်ရမယ်2022ရဲ့4 1ခွန်ကဏ္ဍကကျွန်တော်တို့ကလင်နာမှာသွားကြည့်ပြပါနော်2022မှာဆိုရင်အဲ့ဒီက4 1ခွန်က73ချိန်မြောက်မှာနော်ဒါတစ်နှစ်လုံးမွေးရမယ့်ကဏ္ဍဆိုတော့ကျွန်တော်ဒီထွက်ခဲ့တဲ့ကဏ္ဍအချိန်ရင်းနဲ့ပဲကျွန်တော်ပြပြပြလိုက်တယ်2022 73ချိန်မြောက်မှာအဲ့ဒီက4 1ခွန်ကထွက်ခဲ့ပါတယ်နော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာတွက်ဆင်ရဆိုရင်ဒါ3နှစ်ပုံစံနဲ့တွက်လာပြီးမှာ3နှစ်ရှိသွားပြီဆိုတော့နောက်ဆုံးကြံတဲ့ခဏကကျွန်တော်တို့မွေးခဏဖြစ်ပြီပေါ့နော်အဲဆိုလေးတက်ခွာကြဒီမှာထွက်ပြီးသားနောက်20နှစ်73ချိန်မြောက်မှာထွက်ခဲ့တဲ့ခဏအဲဆိုကျွန်တော်ဆက်သွားမှာကနောက်23အတွက်ကျွန်တော်တို့သွားဖို့ပဲလိုတော့တယ်အဲဆို2023အတွက်သွားဖို့ဆိုရင်ပေါ်ကလိုပဲကျွန်တော်2020နှစ်အတွက်ဟိုနှစ်ကုန်ခဏက196ပြီးရင်နောက်23နှစ်စခဏက519အဲဆိုပေါ်ကတက်စင်တိုင်းမှာကျွန်တော်တို့တက်သွားပြီမယ်အဲဆိုပေါ်တက်စင်တိုင်းသွားမယ်ဆိုကျွန်တော်ဒီရှိရဲ့ခဏလေးကိုရင်းသုံးပေါင်းမယ်ရှိရကနေပေါင်းမယ်ဆိုတော့6ရက9ရက်ပေါင်းတော့5ဒီက5ရက9ရက1ရက်ပေါင်းတော့3ညရက5ရက1ရက်ပေါင်းတော့6အဲဒီက6 3ည5ဆိုရရှိကနေနေကနောက်ဆုံးကနေတလုံးကိုကျွန်တော်ဖြူရမှာလဲအပိတ်ဆိုတော့ယူရမှာဖြစ်တဲ့အတွက်နောက်ဆုံးကနေက5အဲဒီက5ကိုကျွန်တော်ဒီမှာ5ဆိုပြီးဒီမှာကျွန်တော်ကြီးကြီးမားမားလေးရေးထားလိုက်ပါအဲဒီက5ဆိုတဲ့ခဏကနောက်ဆုံးအပိတ်ပေါ့အပိတ်ယူရမှာဖြစ်တယ်အဲဆိုအပေါ်တွက်စင်တိုင်းမှာကျွန်တော်ဒီခဏပေါ်တိုင်းမှာတွက်အောင်ကျွန်တော်196ကိုလည်းပြီးတိုင်းပေါင်းမယ်ပြီးရင်51ကိုလည်းပြီးတိုင်းပေါင်းမယ်635ကိုလည်းပြီးတိုင်းအနေနဲ့ပေါင်းမယ်အဲဆို196ကိုကျွန်တော်တို့ကပြီးတိုင်းပေါင်းမယ်ဆိုတော့9ရက်1ရက်ပေါင်းတော့ကျွန်တော်9ရက်1ရက်ပေါင်းတော့10 10 6ရက်ပေါင်းဆောက်ဆိုပြီးရရှိပါတယ်ဆောက်လေးကျွန်တော်ဒီမှာရေးထားတယ်9ရက်1ရက်9ရက်ပေါင်းတော့9ရက်1ရက်ပေါင်း6ရက်9ရက်ပေါင်းတော့ကျွန်တော်တို့35ပြရရှိပါတယ်အဲ့ဒီက35လေးကိုကျွန်တော်ဒီမှာရေးထားပြီးတယ်ပြီးရင်635ကိုဆက်ပေါင်းမယ်6ရဲ့3ရဲ့ပေါင်းတော့6 6ရဲ့5ရဲ့ပေါင်းတော့17အဲ့ဒီက17လေးကိုကျွန်တော်ဒီမှာရေးထားတယ်အဲ့ဆိုအဲ့ဒါ3လုံးပြောင်းမယ်နော်ဒီ3လုံးပေါင်းလက်ကိုကျွန်တော်1ပြန်ပေါင်းပြီးလို့ရှိရင်အဲဘာရလဲဆိုတော့ကျွန်တော်တို့အလဲထိုင်ရမယ်အဲ့ဆိုကျွန်တော်ချက်ကြည့်အောင်6ရဲ့5ရဲ့ပေါင်းတော့1အဲ့ဒီက1ရဲ့1ရဲ့ပေါင်းတော့2ဆိုပြရရှိတယ်အဲ့ဒီက2ကိုလည်းကျွန်တော်ဒီမှာရေးထားပြီးပြီးရင်1ရဲ့1ရဲ့1ရဲ့ပေါင်းတော့3ပေါ့နော်3ရတယ်
အဲဒီက3ရေ30နှစ်ပေါ့နော်မိတ်ဆွေလက်ထုခတ်မဆိုရင်တော့30နှစ်3နှစ်ပေါ့နော်အဲဒီက3နှစ်ကိုကျွန်တော်တို့ကပေါင်းရမယ်3နှစ်ကိုပေါင်းခြင်းရလက်က9နော်3နှစ်ကိုရလက်ပေါင်း9အဲဒီကရရှိတဲ့ကဏ္ဍကိုမိတ်ဆွေတို့ဘာပြန်ပေါင်းအောင်မလဲ1ပြန်ပေါင်းအဲဆို9ကို1ပြန်ပေါင်းတော့6အဲဒီက6ကကြတော့အလဲအလဲတိုင်းပေါ့နော်အလဲတိုင်းလို့ပဲကျွန်တော်ဒီမှာရေးလိုက်မယ်အလဲတိုင်းအဲ့ဒါအဲ့ဒီက6ကအလဲထိုင်ဆိုတော့ကျွန်တော်နောက်ပိတ်က9ရထားတယ်အလဲထိုင်ကကြတော့6ပြန်နော်အဲ့ဆိုကျွန်တော်နောက်ဆုံးကျန်တာကဘာကျန်မလဲထိပ်စီးပဲကျန်တော့မယ်အဲ့ဆိုမှ6 9ဆိုပြီးတော့အလဲရယ်နောက်ပိတ်ရရပြီဆိုရင်ကျွန်တော်နောက်ဆုံးကျန်တာကဒီမှာရှိတဲ့3လုံးပေါင်းလက်ကရရှိတဲ့ကဏ္ဍကဘာရမလဲဆိုရင်ထိပ်စီးပေါ့နော်ထိပ်စီးအဲ့ဆို6ရယ်9ရယ်5ပဲပေါ့မယ်6ရယ်6ရယ်9ရယ်ပေါင်းတော့9အဲ့ဒီက9ရယ်နောက်ဆုံးကျန်တဲ့9တလုံးပေါ့နော်3ညအဲဆိုအဲ့ဒီက3ညကြာကျွန်တော်ထိစီနေရရောဆိုကျွန်တော်ဒီမှာရေးပေးလိုက်မယ်နော်နောက်ဆုံးကျန်တာမှမရေးပေးဘူးဒီမှာဆိုတော့အဲဆိုဘောက6 9ကျွန်တော်ပေါင်းထားတာလေးကိုကျွန်တော်ဒီမှာရေးထားတယ်6ရယ်9ရယ်ပေါ့နော်9အဲ့ဒီက9ရယ်9ရယ်ထပ်ပေါင်း3ညအဲ့ဒီက3ညကထိစီအနေနဲ့ရမှာဖြစ်တဲ့အဲ့ဒီက3ညကဒီမှာပတ်ကလိုက်မယ်ဆိုရင်3ည6 9ဆိုပြီးခဏရတယ်အဲ့ဒီက3ည6 9ကိုမိတ်ဆွေတို့ကမွေးထိုးအနေနဲ့ထိုးပေးရမယ်နော်အဲ့ဒီက3ည6 9ကိုမိတ်ဆွေတို့က2023မွေးဆိုချက်ဒီမှာလေးတိုက်နေဗျလေးတိုက်နေကျွန်တော်မိတ်ဆွေတို့ခဏလေးတခြားမမြင်အောင်ဆိုဆိုရင်3ည6 9ကိုကျွန်တော်ဒီမှာ2023မှာမွေးဆိုကြမွေးထိုးပေးထားတယ်အဲ့ဒီက3ည6 9နော်ဗီဒီယိုနဲ့အစားဆုံးရှင်းပြထားတယ်3ည6 9ဒါတော့ဒီတော့ဆင်ရတော့မိတ်ဆွေတို့2023ရဲ့2022ရဲ့အနှစ်ကုန်နှစ်စပြီးလို့ရှိရင်2023 2020နှစ်နှစ်ကုန်နေစားသူကျွန်တော်ရေးထားတယ်အဲဆိုမိတ်ဆွေဒီမှာဟိုမမြင်ရတဲ့လူတွေဒါလေးစကွင်ချက်ယူလိုက်နော်စကွင်ချက်တစ်ချက်ယူလိုက်ကျွန်တော်ဗီဒီယိုလေးတစ်ချက်ညင်ထားပေးရပြီးရင်နောက်တစ်ခါမှဆိုလဲကျွန်တော်ဒီမှာ share တော့ခွင်လေးပေါ့ဒါလေးစကွင်ချက်ယူလိုက်ပြီးမိတ်ဆွေတို့ပြန်ပြီးတော့ကြည့်လို့ရတယ်ပေါ့နော်ပြန်ပြီးကြည့်လို့ရတယ်ဒါလေးစကွင်ချက်ယူထားပေးလို့ရတယ်ဒါပြင်တော့ခွင်ကဟိုမှန်မိတ်ဆွေတို့ share cleaner မှာဒီတော့ခွင်အတိုင်းလေးကျွန်တော်သွားကြည့်ပြီးလို့ရတယ်နော်ဒါဆိုကျွန်တော်ဗီဒီယိုလေးရတယ်လောက်ပါမယ်နော်ကျွန်တော်နောက်ဗီဒီယိုမှာအောင်တဲ့အတူပြန်လဲဆောင်ပေးပါမယ်ဒါတော့ 3D 2023အတွက်မွေးကွက်တစ်ကွက်ကောင်းလေးကျွန်တော်ဒီမှာလာပြပေးတာပါ Okay အဲ့ဆိုအားလုံးပဲပတ်ပါမှာ